တောင်းမှမာတဲ့ဆရာလက်ချောင်းတွေရောက်ပြီးချောင်းအရင်ဆိုးနေဆိုဆရာညာဆက်တွေဆိုလဲကောင်းကောင်းမအိပ်ရရက်ဆက်နေပြီဆိုတော့ခေါင်းတွေမူပြီးလူကအားအရင်နဲနေပြီဆရာရဲ့စီးရီလဲစုံနေပြီးအခုထိမပြောင်းနိုင်သေးဘူးဥက္တာလျက်စီဇမ်းတောက်ကြည့်လိုက်ပါလေချောင်းရလာတိုင်းတငုံစားလောက်ငုံပေးထားပါရေတမ်းမတော့ပါနဲ့လေချောင်းလေးသူ့ဘာသာပျော်စင်ကြရဲ့အထိစောင့်ပေးပါချောင်းဆိုးနေတာတိတိတသာတက်တာသွားပါလိမ့်မယ်